မြန်မာနိုင်ငံမှာထွက်ရှိတဲ့အုံလေးတွေကိုဘင်္ဂလားဒေ့ရှ်ကမဝယ်ယူတော့ခြင်းကြောင့်အုံလေးတင်ပေါ်မှုကျဆင်းသွားတော့လဲပြည်တွင်းရှောင်းလိုကျဆင်းမှုရှိကြောင်းအုံချံစိုက်ပျိုးတို့များကစီအန်အိုင်သတင်းဌာနလို့ပြောပါရယ်အုံလေးတွေကိုပြည်ပကိုမတင်ပေါ်နိုင်တော့လဲအုံလေးရှောင်းလိုကျဆင်းသွားခြင်းမရှိပဲရခိုင်တိုင်းပုံမှန်လဲပတ်နေကြောင်း ARN ဒေတာကြီးကြိုက်လက်မြို့နယ်မှာအုံချံစိုက်ပျိုးရေးလုပ်ငန်းများလုပ်ကင်သူဦးတရောင်တန်းကစီအန်အိုင်သတင်းဌာနလို့အခုလို့ပြောပါရယ်အရောင်းဝယ်ကအရေတောက်ကိုပို့ပြီးတော့များတယ်အရေတောက်ကဒီနေ့ကိုပုံမှန်ကားနှစ်စီးတိုက်လောက်ထွက်နေတာအဓိကရန်ကုန်ပေါ့ဒင်္ဂါဒေ့ရှ်လို့တော့မဟုတ်ဘူးပေါ့ရန်ကုန်ကအဲ့ဒီထွက်ပေါက်ပါပဲအဓိကတော့အဲ့ဒီလိုလာဝယ်တာပဲရန်ကုန်ကနေမှပဲသွားတာပဲဒါတိုင်းလာဝယ်တဲ့လူတွေမရှိဘူးရောတော့အဲ့ပုံမှန်ပဲပုံမှန်ပဲပြည်မဖက်မှာအရောင်းဝယ်ရှိပြီးဈေးကောင်းရနေသေးတော့လေပြီးခဲ့တဲ့နှစ်လအတွင်းကနေမြန်မာဘင်္ဂလားဒေ့ရှ်နယ်စပ်ကုန်သွယ်ရေးမှာတော့ဘင်္ဂလားဒေ့ရှ်မှာဂျင်းကလွှဲပြီးတခြားထွက်ကုန်များကိုမဝယ်တော့ကြောင်းအဲ့ဒါကြောင့်အုံဒီတင်ပုံမရှိတော့ကြောင်းရခိုင်ပြည်နယ်မှာအမျိုးနယ်ဇေယျကုန်းခင်ခြေရွာမှာအုံချံလောက်ကိုင်သူဒေါ်ဆန်းတီတာကစေတိုင်းသတင်းဌာနတို့အခုလို့ပြောပါရယ်ခုကပြနေလို့ရပါအုံဒီတထောင်မှသုံးပင်နေရတယ်ရခိုင်အုံဒီတထောင်ငေါသိန်းကျူရရငေါသိန်းခွေးကျောင်းဝင်းတခါတလေရပါရတဲ့စိတ်တွေလောဝေဖာလားခဏရောငုတ်စီခဏရောဖျားရောငုတ်စီဖျားရောအမျိုးမျိုးပြီးရလားဘုမဘင်္ဂလားဒေ့ရှ်ဘက်မှာအမင်းအနည်းရပါကောနေသူတို့ကဲတဲ့တဲ့ပန်ပြီးတယ်ဘုမဝေရောဘုမဝေရောကိုဝေတဲ့မင်းတော့အတော်လုံးရတယ်ကိုအုံးဒီကစားသုံးကုန်အဖြစ်အသုံးဝင်နေတာမကအုံးဒီကထွက်ရှိတဲ့ကုန်ကျန်းပစ္စည်းများနဲ့ကုန်ချောထုတ်လုပ်မှုကိုပါလုံနိုင်ခြင်းကြောင့်ပြည်တွင်းပြည်ပါဈေးကွက်ရရှိနေကြောင်းသိရပါတယ်အုံချံဆိုင်ပြိုးတဲ့ဒေတာများမှာအုံဒီအနုတလုံးကို300ချက်အချောက်တလုံးကို350ချက်တည်းရရှိပြီးရန်ကုန်ဈေးကွက်မှာတော့အုံဒီအနုတလုံးကို1500အချောက်တလုံးကို1800လောက်ထိဈေးရရှိနေကြောင်းအုံဆိုင်တောင်တို့များကပြောပါတယ်အုံဒီကပင်လယ်ကမ်းခြေဒေတာဖြစ်တဲ့ AR ဒေတာကြီးနဲ့ရခိုင်ပြည်နယ်မှာအမျိုးတော်မှာအများဆုံးထွက်ရှိကြောင်းသိရပါတယ်မြန်မာနိုင်ငံမှာထွက်ရှိတဲ့အုံလေးတွေကိုပြည်ပတို့2021ခုနှစ်2020ဘဏ္ဍာနယ်တွင်အမေရိကန်ဒေါ်လာ300.38တန်တန်ဖို့ရှိအုံလေးတန်ချိန်206တန်ချိန်ကိုတင်ပို့နိုင်ခဲ့ကြောင်းအဲ့ဒီနောက်2022ခုနှစ်2023ဧပြီလမှာစက်တင်ဘာလအတွင်းမှာတော့အမေရိကန်ဒေါ်လာ300.18တန်တန်ဖို့ရှိအုံလေးတန်ချိန်319တန်ချိန်ကိုတင်ပို့နိုင်ခဲ့ကြောင်းစီးပွားရေးနဲ့ကုန်တန်းရောင်းဝယ်ဝန်ကြီးဌာနမှသိရပါတယ်